加松列比多，加松列比多，阿达尼杜耶冈，阿达尼杜耶冈，三峰面丹地，三峰面丹地，丹比多，丹比多，扎古拉，扎古拉，贝萨开巴子片，贝萨开巴子片，杜耶冈公路，杜耶冈公路，他也巴的。စတေမလာနစရနေကကရပြည်နယ်ဒီမော့ဆိုတိုက်ပွဲအတွင်းမှာကြဆုံသွားခဲ့တဲ့ရဲဘော်ဟာမန္တလေးစံနာပြပွဲတွေမှာဦးဆောင်သူတဦးဖြစ်တဲ့ကိုဆိုင်ဖုံးမင်းသက်ဖြစ်တယ်လို့သူနဲ့ရင်းနှီးခဲ့သူတဦးကမြန်မာနောက်ကိုပြောပါတယ်ဟုတ်တယ်ဟောကရားကိုရောက်တာတော့သိမကြသေးဘူးရပိုင်းမရှိသေးဘူးလားဟိုခြေတန်းသွားမယ်ဆိုလို့သူဟာတင်းများနဲ့တိတ်ပြီးမသေးရသေးဘူးတဲ့မသွားပါနဲ့လားလို့တားတယ်တဲ့သူဟာလည်းမရဘူးတဲ့တားတက်ကြွနေတော့လေအားနဲ့ဘာရှိရတော့ပြီးသွားတာအဲ့ဒါနဲ့အဲဟိုဟာဒီနဲ့တွေးတော့လေဖိတ်လိုက်တွေးတော့အမဖြစ်သွားတာပါလေလက်နက်ကြီးနဲ့ကြားရတော့ကြားရတော့သူ့ရဲ့ဟိုဟာပေါ်ရတော့ဟာပြန်တော့မရသေးဘူးဗျတကြိုးတော့ဘာညာလဲမလုပ်ရသေးဘူးအသက်20ကျော်အရွယ်မန္တလေးစက်မှုလက်မှုသိပ်ပံကျောင်းသားဟာစစ်ကောင်စီတပ်နဲ့ရင်ဆိုင်တိုက်ပွဲဖြစ်နေတဲ့ကရင်ပြည်မျိုးသားများကာကွယ်ရေးတပ် KNDF ဘက်ကနေဝင်ရောက်တိုက်ခတ်ခဲ့တာပါကိုဆိုင်မုံမင်းသားဟာမန္တလေးမြို့ဆန္ဒပြပွဲတွေမှာတက်ကြွစွာဥဆောင်ပါဝင်လေးရှိသူဖြစ်ပြီးအဲ့ဒီနောက်ပိုင်းမှာတော့ကြားပြည်နယ်ကိုထွက်ခွာပြီးစစ်ကောင်စီကိုလက်နက်ကင်တော်လန်တိုက်ခိုက်ဖို့ကြိုးစားခဲ့တာဖြစ်တယ်လို့သူနဲ့ရင်းနှီးခဲ့သူကဆိုပါတယ်။ဟုတ်တပိတ်ဒီမှာတော့ဟိုဟာသူကတော့တက်တက်ကြွကြွအမြဲတမ်းပါဝင်ဟိုကျွန်တော်တို့အဖွဲ့ရဟိုဟာခေါင်းဆောင်လူတွေပြောလို့ရတယ်လို့ဟိုဟာအခုခေါင်းတယောက်လူတွေပြောလို့ရတယ်။ဘာနေနေပေါ့အရှိတော့ပဲကျွန်တော်တို့ရှိရနေပြီးတော့ကာဝယ်ပေးကိုတယောက်လူပေါ့ကျွန်တော်နာမည်ရောပါဗျာကိုကဘာမှလည်းမလုပ်ရသေးတော့သူသွားလည်းမကြသေးဘူးဗျာကျွန်တော်ကရင်းရဲတော့နာမည်ရောပါကိုကဘာမှမလုပ်လို့ရအောင်စစ်ကောင်စီကအပြင်းထန်ဖိနှိပ်နေပေမဲ့ဆရာပြပွဲတွေဆက်လက်တည်ရှိနေတဲ့မန္တလေးမြို့မှာစက်တင်ဘာလ22ရက်နေ့ကကိုဆိုင်ဖုံးမင်းသက်ဓာတ်ပုံကင်ဆောင်ပြီးမန္တလေးဆန္ဒပြအင်အားစုတွေကဆန္ဒပြခဲ့ကြပါတယ်ကိုဆိုင်မုံမင်းနဲ့ကြဆုံခဲ့တယ်လို့ဆိုတဲ့ဒီမော့ဆိုမျိုးနဲ့ဒေါ်ဘုတ်စီကြီးရအနာကတိုက်ပွဲအတွင်းမှာ KND တက်မတော် KA ဒီမော့ဆို PDF တို့လည်း KNVN နဲ့အတူပူးပေါင်းတိုက်ခိုက်ခဲ့ကြပါတယ်တိုက်ပွဲအတွင်း KND ရဲ့ရဲဘော်တို့ကြဆုံပြီးရဲဘော်တို့ထိခိုက်ဒဏ်ရာရခဲ့ကြောင်းကြဆုံသွားတဲ့တပ်ဖွဲ့ဝင်ကိုအာဇာနည်သူရဲကောင်းဖြင့်မှတ်တမ်းတင်အလေးပြုကြောင်း KNVF ကစက်တင်ဘာလ20ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်ပြည်သူ့ကာကွယ်တပ်ဖွဲ့တွေကထိခိုက်ဒဏ်ရာရမှုတိုက်ပွဲကြဆုံမှုတို့ကိုထုတ်ပြန်တဲ့ပေမဲ့စစ်ကောင်စီတက်ကတော့သူတို့ရဲ့ထိခိုက်ကြဆုံမှုတွေကိုထုတ်ပြန်လို့မရှိပါဘူးခင်ဗျာ